အဲ့တော့ကျွန်တော်အခုပြောပြသွားမယ့်အပိုင်းလေးကဘာလဲဆိုတော့ကျွန်တော်လက်ရှိဒီဆိုလာတွေနဲ့ပတ်သက်ပြီးတော့လက်ရှိမှာဟိုလူတိုင်းပေါ့နော်တက်စင်တဲ့သူတိုင်းအယောင်းဝယ်လုပ်တဲ့သူတိုင်းဟာဒီဘက်ထရီနဲ့ပတ်သက်ပြီးတော့မဖြစ်မနေပါဝင်ပတ်သက်ကြရတယ်။အဲ့ဒီမှာဒီဘက်ထရီနဲ့ပတ်သက်တဲ့အခါမှာကျွန်တော်လက်ရှိဈေးကွက်ထဲမှာသုံးနေတာကလက်အက်စစ်ဘက်ထရီအမျိုးအစားတွေဖြစ်တဲ့ဒီဂျယ်တို့ဖလုတ်တို့အေဂျီယန်တို့အစရှိတဲ့ဘက်ထရီတွေအပြင်ဟိုဒီနောက်ပိုင်းမှာပို့ပြီးတော့ဟိုကောင်းတဲ့ဟလာစနစ်တွေပါတဲ့ဒီဘက်ထရီဖြစ်တဲ့လစ်သီယမ်အမျိုးအစားတွေသုံးလာတယ်။အဲ့ထဲမှာဘာလဲဆိုတော့ LiPo4 ဆိုတဲ့ဘက်ထရီအမျိုးအစားတွေပြီးရင် NMC ဆိုတဲ့ဘက်ထရီအမျိုးအစားတွေနဲ့ပတ်သက်ပြီးတော့သုံးလာကြတယ်ပေါ့နော်။အဲ့တော့တော်တော်များများလဲဒါဂျာဘူးနာဝါတော့ရှိမှာပါ။ဘာလဲဆိုတော့ဒီ lead acid battery တွေမှာကြတော့ဒီ battery management system ပေါ့နော် BMS နဲ့ပတ်သက်ပြီးတော့သိပ်မတွေ့ကြရဘူး။ဒါကျွန်တော်ဒီတက်စင်တာမှာ battery equalizer လို့ခေါ်တဲ့ဒီပစ္စည်းတွေပေါ့နော်အဲ့ဒါကိုပဲတက်စင်အသုံးပြုကြတယ်ဒါတော့မှရှားတော့ရှားပါပါတော့အောင်မတက်ကြဘူးပေါ့နော်အဲ့ဒါကတော့ lead acid နဲ့ battery နဲ့ battery ရဲ့အားနည်းချက်ပေါ့နော်သူ့မှာတော့ BMS မပါဘူးပေါ့ဒါပေမဲ့အခုကျွန်တော်တို့ဒီ lead acid battery မဟုတ်တဲ့ lithium battery တွေကိုဝယ်လိုက်တဲ့အခါမှာ lithium battery ရဲ့အထဲမှာကျွန်တော်တို့တိကျဝယ်တက်စရာမလိုဘဲနဲ့တခါလဲပါလာတဲ့ဒီ BMS ပေါ့နော် battery management system နဲ့ပတ်သက်ပြီးတော့ဒီကောင်းရဲ့အကျိုးကျေးဇူးတွေကောင်းရာကောင်းကျိုးတွေဘယ်လိုအလုပ်လုပ်တာလဲဆိုတာကိုကျွန်တော်ကဒီမှာဟိုအတွင်းကြကြလေးသိအောင်ပြောချင်တာပေါ့နော်အဲ့တော့ BMS မပါတဲ့နဲ့ပါတာကဘာတွေကွာလဲဆိုတော့ battery တစ်လုံးဟာဘယ်လိုအခြေအနေတွေမှာပြတ်တယ်လဲဆိုတဲ့ဥစ္စာကိုသိထားရင်ပို့ပြီးတော့ဟိုနားလည်နိုင်မယ်ပေါ့နော်အဲ့တော့ battery ဟာကျွန်တော်တို့ကဒီ overcharge လို့ခေါ်တဲ့အပြည့်နေရတဲ့နဲ့ဆက်ပြီးတော့တွင်းမိနေတာမျိုးပေါ့နော်ဒါမျိုးဆိုရင်လည်း battery ဟာပြတ်တတ်တယ်ဒါမှမဟုတ်လည်း under charge ပေါ့နော်ဟို battery အားမရှိတော့တာကိုဆက်ပြီးတော့မသွင်းမဲနဲ့ကျွန်တော်တို့ကဆက်သုံးမိနေတာမျိုးဒါမျိုးဆိုရင်လည်းသူကပြတ်တတ်တယ်ဒါတွေမဲ့လားဒီနှစ်ခုကိုကူးဆိုင်ရရလားဆိုတော့ဒါတွေမဲ့လည်းမဟုတ်ပြန်ဘူးသူကဘာကြံသေးလဲဆိုတော့ charging discharge rate တွေလည်းကျွန်တော်တို့ကကန့်သက်ဖို့လိုတယ် charging discharge rate ကိုမကန့်သက်နိုင်ဘူးမထိန်းနိုင်ဘူးဆိုရင်ဘာဖြစ်နိုင်လဲဆိုတော့ဒီခုန over charge under charge ထက်ပို့ပြီးတော့ကျွန်တော်တို့ကပျက်စီးလွယ်တယ်ဆိုလိုတာကဘာလဲဆိုတော့ဒီ charging rate ဆိုတာကဒီ battery ကိုအားသွင်းတဲ့အခါမှာဟိုဘယ်လောက် ampere နဲ့သွင်းရမယ်ဆိုတဲ့သတ်မှတ်ချက်တွေရှိတယ်ဥပမာပေးရရင်ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီပုံမှန်လူတစ်ယောက်ဟာရေတောက်တဲ့အခါမှာသူ့ရဲ့ဒီတောက်နိုင်တဲ့ဒီ charging rate ပေါ့နော်ခန္ဓာကိုယ်ထဲကိုရေလောင်းထည့်တဲ့ပမာဏဟာခွက်တစ်ခွက်ဆိုခွက်တစ်ခွက်စာပဲရတယ်အရန်တန်တဲ့ဟုတ်လားဒီရေပိုက်ကြီးတွေနဲ့ထိုးတောက်တာမျိုးကျွန်တော်တို့လုပ်လို့မရဘူးအဲ့လိုမျိုးအရန်တန်တဲ့ရေပိုက်ကြီးတွေနဲ့ကျွန်တော်တို့ဟာဟုတ်လားမိသက်ကပန်းထုတ်တဲ့ရေပိုက်လောက်နဲ့ကျွန်တော်ဗစက်မှာတိပြီးတောက်မယ်ဆိုရင်ကျွန်တော်တို့ဟာချက်ချင်းရေမွန်းပြီးသေသွားနိုင်တယ်အဒီလိုပဲ battery တွေမှာလည်းသူကဒီ charging rate ပေါ့နော်ဒီ battery တွေကိုအားသွင်းတဲ့နှုန်းကိုမထိန်းနိုင်ဘူးဆိုရင်အဲ့ battery ဟာနေချင်းညာချင်းပြတ်ပါတယ်เนาะဟိုပူပြီးတော့ဖောင်းပြီးတော့ချက်ချင်းပြတ်တာပါနောက်တစ်ခုက discharge rate ပေါ့နော် discharge rate ကတော့ battery ဦးထဲကနေထုတ်သုံးတဲ့ current ပမာဏပေါ့နော် battery ဦးထဲကထုတ်သုံးတဲ့ current ပမာဏဆိုတာအချိန်ဘယ်လောက်သုံးလဲဆိုတာကိုပြောချက်တာမဟုတ်ဘူးသူက ampere 100ပဲထုတ်နိုင်တဲ့ဥစ္စာကိုဟိုအချိန်နဲ့တစ်ပြိုင်တည်းမှာ ampere 200လောက်ဆွဲထုတ်တာဆိုရင်အဲ့ battery ကပြတ်တယ်เนาะအဲ့တော့ဘယ်လိုမျိုးလဲလို့မင်းဥပမာကျွန်တော်တို့ကမော်တာတစ်လုံးမောင်းတာကိုပဲနိုင်တဲ့ battery ဟာကျွန်တော်မော်တာနှလုံးကိုတစ်ပြိုင်တည်းမောင်းလိုက်မယ်ဆိုရင်အချိန်တနာရီခန္ဓာနှစ်နာရီခန္ဓာခဏထားနော်ဟိုတစ်လုံးပဲနိုင်တဲ့ဥစ္စာကိုနှလုံးသွားဆွဲရင်အဲ့ battery ပြတ်တယ်နော်အဲ့တော့ charging နဲ့ discharging ကပို့ပြီးတော့အရေးကြီးနေတယ်နောက်တစ်ခုကတော့ DOD ပေါ့နော် Dead of Discharge လို့ခေါ်တာပေါ့နော်အရှိကောက်ကတော့ကျွန်တော်တို့ကအဲ့ဒါဘာလဲဆိုတော့ဒီ battery အိုးတွေကနေဘယ်လောက်ရာခိုင်နှုန်းထုတ်သုံးတာလဲအဲ့ဒီပုံမှန်မူတည်ပြီးတော့လေ battery ကသက်တမ်းအတိုးကျော်ဖြစ်ပါတယ်နော် lead acid battery ဒီ50ရာခိုင်နှုန်းလောက်ပဲသုံးသင့်တယ် lithium ဆိုရင်ကျွန်တော်ကတော့80ရာခိုင်နှုန်းပဲပေးသုံးတယ်ပေါ့နော်အဲ့ဒါပို့သုံးရင်မရဘူးလားဆိုတော့ lithium ကအဲ့ဒါပို့သုံးလေရပါတယ်သို့တော်လည်းပဲကျွန်တော်ကတော့ပေးမသုံးဘူးပေါ့နော်အဲ့တော့အခုပြောမှာတော့ဒီမှာပြထားတဲ့ဒီ drawing လေးနဲ့ပတ်သက်ပြီးတော့အကြံပေးကျွန်တော်ရှင်းပြမယ်လူတိုင်းနားလည်နိုင်တဲ့အသုံးနှုန်းလေးနဲ့ပေါ့နော်ဟို electronic အရန်ဆန်သွားရင်လည်းဟောဒီတိတ်ပြောနေလဲဟိုနားလည်ဖို့ခက်ခဲလိမ့်မယ်နော်အရန်ကြီးဟိုလိုဟိုအပေါ်ရန်ဆန်လို့ရင်လည်းသိမှာမဟုတ်ဘူးအဲ့တော့ခုနကကျွန်တော်ပြောသလိုပဲဘာလဲဆိုတော့ဒီ battery တွေကိုဟုတ်လား management လုပ်တဲ့အခါမှာဒီအထက်မှာကျွန်တော် internet ဒီ BMS ကလေးပါလာတယ်။နော်အခုပြထားတဲ့ဥစ္စာတော့ internet မှာအလွယ်တကူ download ရတယ်။နော်ဒီမှာ circuit digest ဆိုပြီးတော့လည်းကျွန်တော်ပြထားတယ်ပေါ့နော်။ဒီကောင်းရဲ့ဟိုဥစ္စာကဘာလဲဆိုတော့ full cell battery BMS ပေါ့နော်။ full cell ဆိုတာက lithium battery တွေဒီကျွန်တော်အထက်မှာ battery cell လေးတွေပါတယ်။တက်ခဲလေးတွေပေါ့နော်။အဲ့တက်ခဲလေးတွေကိုကျွန်တော်တို့ချိတ်ဆက်ပြီးတော့မှကိုလိုချင်တဲ့ voltage rating တွဲဖို့လား24လား48လား51လားဒီလိုမျိုးကျွန်တော်ချိတ်ကြတာပေါ့နော်။
အဲ့တော့ဒီကတော့ဘက်တရီဆဲ၄လုံးပေါ့နော်ဘက်တရီတက်ခဲလေး၄လုံးကျွန်တော်ချိတ်ဆက်ပြီးတော့အသုံးပြုတဲ့ဒီ BMS ကပ်ပေါ့နော်အဲ့တော့အဲ့ကောင်ရဲ့အလုပ်လုပ်တဲ့ပုံစံကိုကျွန်တော်တစ်ချက်ဟိုပြောကြရအောင်ပေါ့နော်ပြောကြရအောင်အဲ့တော့ဒီကောင်မှာကဘက်တရီနဲ့ပတ်သက်ပြီးတော့ချိတ်တဲ့အခါမှာခုနပြောတဲ့တက်ခဲလေး၄လုံးချိတ်ရမယ်အဲ့တော့ဒီဘက်တရီ BMS ရဲ့သဘောသဘာဝသည်အစောနာကကျွန်တော်ပြောပြီးပြီဘာလဲဆိုတော့ voltage နဲ့ပတ်သက်ရင်over voltage မဖြစ်ရဘူး under voltage မဖြစ်ရဘူးနောက်တစ်ချက်က current နဲ့ပတ်သက်ရင်လည်း over current မဖြစ်ရဘူးဒီဟိုပါပေါ့နော်နောက်တစ်ခုက short circuit မဖြစ်ရဘူးပေါ့နော်ဒီလိုမျိုးတွေပေါ့နော်အဲ့တော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့သူဘယ်လိုထိန်းလဲဆိုတာကိုကျွန်တော်တစ်ချက်ကြည့်အောင်အဲ့တော့ဒီထဲမှာပါတာကဘာတွေပါသလဲဆိုရင်ကျွန်တော်ဒီမှာဟုတ်လား DW01 ဆိုတဲ့ IC လေးတွေ့မှတင်တယ်နော်အဲ့ဒီမှာပေါ့နော်ဒီကောင်လေး DW01 ဆိုတဲ့18ဆိုတဲ့ကျွန်တော်တို့ဒီဟာ IC လေးတစ်ခုပါမယ်ပြီးရင်ဒီဘက်မှာတော့ကျွန်တော်တို့ဒီ HY2213 BB3A ဆိုတဲ့ IC လေးတစ်ခုပါမယ်နောက်တစ်ခုကတော့ဒီဘက်မှာတော့ဘာတွေပါမလဲဆိုတော့ transistor တွေပါမယ်ဒီအောက်မှာတော့ကျွန်တော်တို့က MOSFET တွေပါမယ်ပေါ့နော်နောက်ဒီထဲမှာ MOSFET တွေပါတယ်ဟုတ်ပြီနော်အဲ့တော့အဲ့ခုလက်ရှိမှာဒီကောင်တွေရဲ့အလုပ်လုပ်တဲ့ပုံစံကိုကျွန်တော်တစ်ချက်ကြည့်ကြအောင်ဆက်တာချင်းဘယ်လိုလုပ်မှလဲဆိုတော့ဒီဘက်ထရီတွေကို management လုပ်မဲ့ကောင်စီဘက်ထရီရဲ့အခြေအနေတွေကိုသူသိဖို့လိုတယ်ဘက်ထရီရဲ့ voltage ရဲ့ဘက်ထရီရဲ့ current တွေရဲ့ဒါတွေကိုသိဖို့လိုတယ်ဒါတွေကိုသိမှဒီကောင်က control လုပ်လို့ရမှာကိုလိုချင်လို control လုပ်လို့ရမှာเนาะအဲ့တော့ပြီးရင်နောက်တစ်ခုကတော့ဒီကောင်စီဘက်ထရီ BMS တွေဒီ cell balancing လုပ်ပေးတယ်လို့ခေါ်တယ်ဘက်တရီတစ်လုံးနဲ့တစ်လုံး voltage တန်ဖိုးတွေမညီတာကိုတူအောင်ညှိပေးတယ်ဟုတ်ပြီနော်တူအောင်ညှိပေးတဲ့ function လဲဒီကောင်တွေကလုပ်ပေးတယ်ဆိုလိုတာကဘက်တရီဥမာတွဲဖို့ဘက်တရီနှလုံးတက်ထားတယ်အဲ့ဒီတွဲဖို့ဘက်တရီနှလုံးမှာတစ်လုံးဟာတန်ဖိုးဖြစ်နေပြီတစ်လုံးဟာ14ဖိုးလောက်ဖြစ်နေတယ်ဆိုရင်အဲ့ဒီခုနကဒီနည်းနေတဲ့ကောင်ဟာကျွန်တော်ဒီများနေတဲ့ကောင်တွေကနေဟလာ voltage ကိုတွဲဖို့တွဲဖို့ဖြစ်သွားအောင်ညှိပေးချိန်မှာမထိမ့်ပေးဘူးဆိုရင်ညီအောင်မညှိပေးနိုင်ဘူးဆိုရင်ကျွန်တော်ခုနတလဟောပေါ့နော်ဒီတွဲဖို့တွေကနေပြီး40ဖို့14ဖို့တလုံးတွေကနေတန်းဖို့တွေကိုဇွတ်ကျွန်တော်တို့ voltage ကိုဟိုညှိလိုက်မယ်ဆိုရင် battery ကနည်းတဲ့ကောင်ကပြတ်သွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့က cell balancing လုပ်တယ်ဆိုတာဒီ voltage တန်ဖို့တွေကိုညှိတာပေါ့နော်အဲ့ဒီအပိုင်းလဲဒီကောင်တွေကလုတ်ပေးတယ်အဲ့တော့ခုနကဘာလဲဆိုတော့ over current ပေါ့နော် over test over charge ရယ် over discharge ရယ်ပေါ့နော် over charge ရယ် over discharge ရယ်ဆိုတာက charging သွင်းတဲ့ခါမှာအရင်များတဲ့ဒီ current ရယ်ထုတ်သုံးတဲ့အချိန်မှာလည်းအရင်မြင့်တဲ့ current နဲ့ထုတ်သုံးနေဆိုရင်တက်မှတ်ထားတာတဲ့ကြုံရင် over charge နဲ့ over discharge ကိုထိမ့်ပေးဖို့အတွက်ဒီ IC ကအလုပ်လုပ်ပေးမယ်နောက်တစ်ခုကတော့ဒီ over voltage ပေါ့နော် over voltage protection ကိုလည်းဒီကောင်ကလုပ်ပေးမယ်ဟုတ်ပြီနော် over under voltage protector ကိုလည်းဒီ DW018 ကလုပ်ပေးမှာနော်နောက်တစ်ခုကတော့ဒီဘက်က HY2213 ဆိုတဲ့ဥစ္စာကတော့ဘာလုပ်ပေးမှာလဲဆိုတော့ cell balance လုပ်ပေးမှာဘက်တရီတစ်လုံးနဲ့တစ်လုံးမညီနေတဲ့ voltage တန်ဖိုးတွေကိုညီအောင်ဒီကောင်ကညှိပေးမှာအဲ့တော့ဘယ်လိုညှိတာလဲဆိုတဲ့အပိုင်းလေးတွေကိုကျွန်တော်တစ်ချက်ကြည့်ကြအောင်အဲ့တော့ဒီ DW01 မှာကျွန်တော်တို့ဘာရှိမလဲဆိုတော့အခုလက်ရှိမှာဆိုရင်ဒီမှာ VSS ဆိုတဲ့ဟုတ်ပြီနော် VSS ဆိုတဲ့ကျွန်တော်တို့ ground pin ရှိမယ်ဟုတ်ပြီနော်ဘက်ထရီရဲ့ပြောရရင်တော့အနှုတ်ပင်ပေါ့ဗျာပြောရရင်တော့နော် VDD ဆိုတာကတော့ကျွန်တော်ဗာလဲဆိုတော့အပေါင်းပင်နော် NC ဆိုတာကတော့ကျွန်တော်တို့မသုံးဘူးပေါ့နော်မသုံးဘူးပြီးတော့ CO ဆိုတာကတော့ကျွန်တော်တို့ over charge ပေါ့နော် over charge ရာ GE over charge နော် DO ဆိုတာကတော့ over discharge နော် charge ဆိုတာအာသွင်းတာကိုပြောပြီးတော့ discharge ဆိုတာကထုတ်သုံးတာကိုပြောတာနော်အဲ့ကောင်ကြီးဘလို့ဒီအောင် protection လုပ်မယ်ဆိုတော့ကြည့်အောင်ပြီးရင် VM ဆိုတာကတော့ကျွန်တော်တို့က current sense ပဲပေါ့နော် CURRENT current SEN SE sense current ကိုကျွန်တော်တို့ဘလောက် current နဲ့သွားနေတာလဲသုံးနေတာလဲ charging သွင်းနေတာလဲဘလောက် current နဲ့ကျွန်တော်တို့ကထုတ်သုံးနေတာလဲဒါတွေကိုကျွန်တော်တို့ sense လုပ်မယ်အဥ္စာပေါ့နော်အဲ့တော့ဒီ DW01 ရဲ့အတွင်းမှာကတော့ voltage divider internal voltage divider တွေပါတယ် comparator တွေပါတယ်ပေါ့နော်အဲ့တော့ဆိုလိုတာက voltage တန်ဖိုးတွေကိုဖတ်ဖို့အတွက် voltage တန်ဖိုးကိုဆက်ဟိုဖတ်တဲ့နီးစနစ်တွေဟိုထည့်သွင်းတိစောက်ထားတယ်ပြီးတော့ဒီ comparator ဆိုတာကကြတော့ဒီခုနပြောတဲ့ over charge လားအဲ့ဒါ over discharge လားဒါမှမဟုတ် voltage က over ဖြစ်နေတာလား under ဖြစ်နေတာလားနည်းနေတာလားများနေတာလားကိုနှိုင်းယှဉ်ဖို့အတွက် comparator လို့ခေါ်တဲ့အဲဒီစနစ်တွေလေဒီ IC လေးထဲမှာထည့်သွင်းတိစောက်ထားပြီးသားเนาะအဲ့တော့ joiner တဲ့ပုံစံကိုတစ်ချက်ကြည့်အောင်ဒီမှာဆိုရင်ဒါဒီ battery ရဲ့ကျွန်တော်တို့ကဒီနေရာလေးက
ဒါလေးကဘက်ထရီတစ်လုံးကျွန်တော်တို့ချိန်မဲ့နေတာပေါ့နော်ဒါဘက်ထရီရဲ့ plus ဒါ minus နဲ့ဒါဒီ plus နော်ဒီနေရာလေးကတော့ဘက်ထရီရဲ့ plus နဲ့နောက်တစ်လုံးချိန်မဲ့ minus နဲ့နေတာပေါ့နော်အဲ့တော့ကျွန်တော်တို့ချိန်မှာဘက်ထရီအစုစုပေါင်း4လုံးချိန်မှာနော်အဲ့တော့တွဲဖို့ဘက်ထရီပဲထားပါတော့ဗျာဆိုလိုတာကတော့နော်တွဲဖို့ဘက်ထရီလေးဘက်ထရီစနစ်လေးပေါ့နော်အဲ့ဘက်ထရီထဲမှာပါတဲ့ BMS လေးပေါ့နော်အဲ့တော့ဘက်ထရီလေးလုံးမှာအခုဒီကောင်ဒီတစ်လုံးရဲ့ဒီဘက်ထရီလေးရဲ့ဟိုဟာကျွန်တော်တို့ကဘာလဲဆိုတော့ voltage ကို sense လုပ်မှာ voltage ကို sense လုပ်မယ် current ကို sense လုပ်မယ်အဲ့တော့ဒီ channel စနစ်တွေလည်းအတူတူပဲဖြစ်တဲ့တွေ့ဒီတစ်ခုကိုနားလည်ရင်ရပြီပေါ့နော်အဲ့တော့ဒီကောင်ကတော့အပေါင်းဒီကောင်ကတော့အနှုတ်အဲ့တော့ဒီအနှုတ် line ပေါ့နော်ဒီအနှုတ် line ကနေကျွန်တော်ကဘာလုပ်တာလဲဆိုတော့ VM ကိုပေးထားတယ်နော် VM ကိုပေးထားတယ်ပြီးတော့ဒီမှာဒီအနှုတ် line ကနေပြီးတော့ VSS ဆိုတဲ့ဒီ ground pin ကိုလည်းကျွန်တော်ပေးထားတယ်ဟုတ်ပြီနော်ပြီးရင် VDD ဆိုတဲ့ကျွန်တော်တို့ဒီမှာဟိုဟာVDD ဆိုတာကတော့အပေါင်းပေးရတဲ့ငုတ်ပေါ့နော်အဲ့တော့ဒီကောင်လည်းကျွန်တော်ကအပေါင်းလေးပေးထားတယ်အဲ့တော့ဒီနေရာမှာ resistor နဲ့ကျွန်တော်ဒီမှာ capacitor လေးသုံးထားတယ်ဆိုလိုတာကတော့အဲ့ကောင်ကတော့ပါလဲဆိုတော့အဲဒီ voltage ဒီကနေဝင်လာတဲ့ voltage တန်ဖိုးဟာရုတ်တရက်များတာပဲဖြစ်စေတခုခုပေါ့နော်ရုတ်တရက်များတာပဲပြောရမှာပေါ့နော်ဒီက voltage တန်ဖိုးဟာတတ်မှတ်ထားတဲ့ range ထက်အများကြီးဝင်လာတဲ့အချိန်မှာဒီ VDD pin ကိုချက်ချင်းဝင်မဆောင်အောင်လို့အတွက်ကျွန်တော် capacitor နဲ့ resistor နဲ့ဒါထိမ့်ပြီးတော့ထည့်ထားတဲ့ဥစ္စာပေါ့နော်အဲ့ဒီရဲ့သဘောတဘာဝတွေတော့ကျွန်တော်နောက်မှာပဲပြောတော့မယ်အဲ့တော့လောလောဆယ်မှာကျွန်တော်တို့ကဒီမှာ ground ပေးထားတယ်ဒီမှာ current အတွက်ကိုလည်းဟိုဟာပေးထားပြီးပြီเนาะဒီမှာလည်းအပေါင်းပေးထားပြီးပြီအဲ့တော့တစ်ချက်ကြည့်အောင်အဲ့တော့ဒီကောင်ကတော့အနှုတ်ပေးထားပြီးပြီဒီကောင်ကတော့ကျွန်တော်အပေါင်းပေးထားပြီးပြီဒီကောင်ကလည်းအနှုတ်ပေးထားပြီးပြီအဲ့တော့ဒီကောင်ကဒီ3မင်မှာရှိတဲ့ဟုတ်လားဝင်လာတဲ့ဒီမှာ VDD မှာဝင်လာတဲ့ voltage တန်ဖိုးရဲ့ဒီ VM မှာရှိတဲ့ဟုတ်လားဒီ test current ပေါ့နော် current တန်ဖိုးတွေဥစားကိုကျွန်တော်တို့ကဘာလုပ်မှလဲဆိုတော့ဒီအထက်မှာ comparison လုပ်မယ်ပေါ့နော်နှိုင်းရှင်မယ်နှိုင်းရှင်ပြီးတော့မှလက်ရှိအခြေအနေအား voltage တန်ဖိုးဖတ်တဲ့အခါမှာ over voltage ဖြစ်နေသလား under voltage ဖြစ်နေသလားပြီးရင်နောက်တစ်ခုကတော့ဒီ current အနေနဲ့ဆိုရင်ရော over current ဖြစ်နေသလား over discharge ဖြစ်နေသလားဆိုတော့သူကဘာလုပ်မှလဲဆိုတော့ဒီဖတ်မှာပေါ့နော်ဒီကောင်လေးက compression လုပ်မယ်ဖတ်မယ်အဲ့အလုပ်ကိုလုပ်မယ်လုပ်ပြီးသွားတဲ့အခါမှာဒီကောင်ကမလုပ်မှလဲဆိုတော့ဥပမာကျွန်တော်တို့သုံးနေတဲ့ဥစ္စာဒီကျွန်တော်တို့လုပ်နေတဲ့ဥစ္စာ charging သွင်းတာပဲဖြစ်စေ discharging သွင်းတာပဲဖြစ်စေဟောလာအဲ့လိုလုပ်တဲ့အချိန်မှာ battery အားသွင်းတာနဲ့ထုတ်သုံးတဲ့အချိန်မှာ voltage တန်ဖိုးတွေ current တန်ဖိုးတွေဟာမညီတော့ဘူးဟောလာတတ်မှတ်ထားတဲ့အထက်ကျော်နေပြီအရန်များနေပြီဆိုတဲ့အချိန်မှာဒီကောင်ကမလုပ်မှလဲဆိုရင်ကျွန်တော်တို့ဒီလက်ရှိဒီ over discharge ပင်ပေါ့နော်ဒီ over discharge ပင်over discharge ပင်ရနေပြီးတော့မှဒီမှာဘာထွက်လာမှာလဲဆိုတော့ power ထွက်လာမယ်เนาะပြီးရင်ဒီဘက် under discharge ပင် over charge ပင်ရလဲဟိုဟာတက်ဆိုင်ရပါတော့ over discharge ပင်ရင် over discharge ပင်ရနေထွက်မယ် over charge ပင်ရင် over charge ပင်ရနေ voltage တန်ဖိုး signal တကူထွက်လာမယ်ထွက်လာတာဘယ်ကောင်းသွားမှာလဲဆိုတော့ဒီမှာရှိတဲ့ transistor ကိုသွား on မှာ transistor ဆိုတာကတော့အလွယ်ပြောရရင်တော့ကျွန်တော်တို့ကခလုတ်ကလေးပဲเนาะခလုတ်ကလေးပဲ electrical ရပြောရရင်တော့ push button လေးပေါ့เนาะ push button လေး push button လေးဖြစ်တဲ့အတွက်push button ကတော့ကျွန်တော်တို့က manual လူကတော့သွားနှိပ်ရတာပေါ့နော် manual လူကတော့သွားနှိပ်ရတာပေါ့ဒီ contact နှစ်ခုကိုကျွန်တော်တို့ကတ်စေခြင်းဒီဘက်မှာအဝင်ပေးထားတဲ့ voltage ကိုဒီဘက်ကိုထွက်စေခြင်းဒီ push button လေးကိုကျွန်တော်တို့ကနှိပ်ရတယ်ပေါ့နော်နော်နှိပ်ရတယ်ဒီကောင်လေးနှိပ်လိုက်လို့ရှိရင်ဒီကောင်လေးအောက်ကလာကတ်မယ်ကတ်တဲ့ချိန်မှာဒီမှာပေးထားတဲ့ power ဒီဘက်ကိုထွက်မှာအဲ့လိုပဲ transistor ဆိုတာလောလောဆယ်မှာတော့ကျွန်တော်တို့ဒီမှာ switch နေနေသုံးထားတယ်ပေါ့နော်သုံးထားတယ်ခလုတ်အနေနဲ့သုံးထားတယ်ခလုတ်ဒီခလုတ် on ခြင်း off ခြင်းကိုဘာနဲ့ခိုင်းမှာလဲဆိုတော့ဒီ over discharge ပင်ရဲ့ over charge ပင်ရဲ့ကနေပြီးတော့မှကျွန်တော်နှမ်းခိုင်းပါပေါ့နော်အဲ့ခိုင်းတဲ့ပုံမှာမူတည်ပြီးတော့ဒီ transistor တွေကအလုံးလုံးပါเนาะအဲ့တော့ limited နေเนาะအဲ့တော့ဒီ IC လေးကတော့ကျွန်တော်တို့ကဘာလုပ်မှလဲဆိုတော့ခုနပြောတဲ့ voltage တန်ဖိုးတွေ current တန်ဖိုးတွေဖတ်ပြီးတော့မှ over charge ဖြစ်နေတယ် over discharge ဖြစ်နေတယ်ဆိုတာကိုကျွန်တော်တို့ကဒီ command ပေးပြီးတော့အလုံးလုံးပါပေါ့နော်ဒီ level လို့ထင်ပါတယ်เนาะအဲ့တော့ဒီကောင်ကနေပြီးတော့ဒီ transistor လေးတွေက over discharge လို့ခေါ်တဲ့ထုတ်သုံးတာအရင်များတဲ့အခါမှာအလုံးလုံးပဲဟုတ်လား over charge လို့ခေါ်တယ်အားသွင်းတာအရင်များတဲ့ခါမှာလည်းအမ်ပီယာအရင်မြင့်တဲ့ချိန်မှာလည်းဒီကောင်ကကျွန်တော်ဘာလုပ်မှလဲဆိုတော့အလုပ်လုပ်မယ်အလုပ်လုပ်ပြီးတော့အောက်မှာရှိတဲ့ဒီနားမှာရှိတဲ့ MOSFET တွေကိုသူ control လန့်လုပ်မယ်အဲ့လုပ်တဲ့ပုံစံကိုပြီးရင်တစ်ချက်ကျွန်တော်တို့ကြည့်ကြအောင်နော်အဲ့တော့အဲ့ကောင်လေးအကြောင်းကိုကျွန်တော်တို့okay အဲ့ဒါပဲဆက်ပြောကြအောင်နော်ဟိုဘက်ကပြီးတော့ပါ battery cell valency ဘယ်လိုလုပ်လဲဆိုတာကိုကျွန်တော်တစ်ချက်ဆက်သွားမယ်နော်အဲ့တော့ခုနကပုံကိုတစ်ချက်ပြန်ကြည့်ပေါ့နော်ခုနအနေထား
တော့ဒီနေ့သားမှာကျွန်တော်ဘာရှိမလဲဆိုတော့တစ်ချက်ကြည့်လိုက်ပေါ့နော်ဒီနေရာမှာခုနပြောတဲ့အတိုင်းပဲကျွန်တော်တို့ဒီမှာ over တစ်ချက်ဖြစ်တဲ့အချိန်မှာဒီ line ကနေပြီးတော့လာမှာပေါ့နော်အဲ့မှာဒီမှာဘာဝင်ပေးထားလဲဆိုတော့ဒီမှာအပေါင်း line ကျွန်တော်တို့ဒီကိုပေးထားတယ်ဟုတ်ပြီနော်အပေါင်းပေးထားတယ်အဲ့တော့ over တစ်ချက်ဖြစ်တဲ့အခါမှာဒီ transistor လေးကနေပြီးထွက်လာမှာအပေါင်းထွက်လာမယ်ဟုတ်ပြီနော်ထွက်လာတာဘယ်ကိုဆင်းလာမှာလဲဆိုတော့ဒီကိုဆင်းလာမယ်တောက်လျှောက်နော်ဒီကိုဆင်းသွားမယ်ဒီဘက်မှာရှိတဲ့ဒီ MOSFET transistor အတွက်ကိုလည်းခိုင်းမယ်ပြီးရင်ကျွန်တော်တို့ဒီမှာဘာရှိအောင်လဲဆိုတော့ဒီဘက်က MOSFET ငါးလုံးကိုဒီဘက်ကဒီအခု over detect ကထိမ့်မယ်ပေါ့နော်ဒီကောင်နော်ဒီငါးလုံးကိုဒီကောင်ထိမ့်မယ်ဒီဘက်မှာဒီဟို over test လို့ခေါ်တဲ့ကောင်ကိုဒီကနေပြီးတော့လာမယ်ဒီကနေလာပြီးတော့ဒီမှာရှိတဲ့ transistor ကနေတစ်ဆင့်ဒီ MOSFET ငါးလုံးကိုကျွန်တော်တို့ detect ထိမ့်မယ်ပေါ့နော်မြင်မယ်ထင်တယ်နော်အဲ့တော့ဒီကောင်လေးကိုတစ်ချက်ပြန်ကြည့်ဒီမှာအပေါင်းเนาะဒီကနေပြီးတော့ထွက်လာမယ်ဒီကိုလာမယ်เนาะဒီကိုလာမယ်ဒီ line ကိုလာမယ်เนาะဒီ line ကနေဒီကိုလာမယ်ပြီးတော့ဒီကိုလာမယ်ဒီကိုလာမယ်เนาะဒီကနေမှတစ်ဆင့်ကျွန်တော်တို့ကဒီ MOSFET ၅လုံးကိုထိမ့်မယ်အဲ့တော့ဒီကောင်ကတော့ over detect ကဘက်တရီ၄လုံးဖြစ်တဲ့အတွက် IC ကလည်း၄လုံးเนาะအဲ့တော့သက်ဆိုင်ရာအလုံးကဘယ်အလုံးကပဲဖြစ်ဖြစ်ဘယ်ဘက်တရီပဲဖြစ်ဖြစ်ပေါ့เนาะဘယ်ဘက်တရီဘယ် over detect ဖြစ်ဖြစ်over detect ဖြစ်ပြီဆိုတာ ਨੇ ဒီမှာသက်ဆိုင်ရာ IC ကနေသက်ဆိုင်ရာ transistor တွေကို on မယ်ဒီ transistor လေးတွေ on လာတဲ့တစ်ပြိုင်တည်းမှာဒီကနေလည်း power ထွက်မယ်ဒီကနေလည်း power ထွက်မယ်ဒီကနေလည်း power ထွက်မယ်ကြိုက်တဲ့တစ်လုံး on ပေါ့နော် on လာတဲ့တစ်ပြိုင်တည်းမှာဒီမှာရှိတဲ့ MOSFET 5လုံးကိုကျွန်တော်တို့အဖွင့်ပိတ်လုပ်မှာပေါ့နော်အဖွင့်ပိတ်လုပ်မှာအဲ့လိုပဲဒီဘက်မှာလည်းနောက်တစ်ခုရှိတာခုနပြောတဲ့ဒီ battery 4လုံးအတွက် over detect ပေါ့နော် over test ပေါ့နော် over test ကလည်းခုနအတိုင်းပဲဒီမှာအပေါင်းပေးထားတယ်ဒီကောင်အလုံးလုံးရင်ဒီကနေလာမယ်ဒီလိုလာမယ်ဒီ line ကနေတစ်စင်းဒီလိုလာမယ်ဟုတ်တယ်နော်ပြီးတော့မှဒီကနေမှာကျွန်တော်တို့ကဒီ MOSFET တွေကိုပြန်ပြီးတော့ control လုပ်မယ်မြင်နေတယ်နော်အဲ့တော့ဟုတ်ပြီတော့ဒီ MOSFET တွေကဘာလုပ်မှလဲဆိုတော့ MOSFET တွေဒီခုနပြောတဲ့ဒီအခုလက်ရှိမှာဒီမှာတစ်ချက်ကြည့်နော်ဒီမှာ MOSFET ကို control လုပ်တာကလောလောဆယ်မှာကျွန်တော်တို့ဒီမှာအပေါင်း line ရှိတယ်ဒီအပေါင်း line ကနေကျွန်တော်တို့ယူထားတယ်နော်ယူထားပြီးတော့ဒီမှာ MOSFET တွေရဲ့ကျွန်တော်တို့ဟို MOSFET တွေကိုကျွန်တော်တို့က control လုပ်ထားတယ် power ပေးထားတယ်ပေါ့ဆိုလိုတာဒီဟိုအပေါင်းပေးထားတာဖြစ်တဲ့အတွက်ကြောင့်ဒီ MOSFET တွေကအမြဲတမ်းကျွန်တော်တို့ on နေတယ်အမြဲတမ်း on နေတယ်ပေါ့နော်ကျွန်တော်တို့ဘာဖြစ်နေလဲဆိုတော့အမြဲတမ်း on နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က charging သွင်းလိုက်တာပဲဖြစ်စေ discharge လုပ်တာပဲဖြစ်စေဒီ MOSFET တွေကိုကျွန်တော်တို့က power ဖြတ်သွားမယ်ဟုတ်ပြီနော်ဒီ control လုပ်တာကိုခဏဖြုတ်မယ်နော်အဲ့တော့ဒီကောင်မှတစ်ချက်ကြည့်ပေါ့နော်အဲ့တော့ဒီကောင်လေးဒီကျွန်တော်တို့ကခုနပြောတဲ့အတိုင်းပဲဒီ MOSFET တွေကဒီ battery ရဲ့ charging discharging charging discharging ကိုကျွန်တော်တို့ကဖြတ်တန်းစီးဆင်းစေမှာပေါ့နော်အာဒီလိုပဲဖြစ်စေပေါ့နော်ဒီလိုနော်ဒီလိုလာမှာမြင်နေနော်အဲ့တော့ဒီကအပေါင်းကနေဒီလိုလာပြီးတော့ဒီကနေဒီလိုဝင်ပြီးတော့ဒီလို battery တွေကို charging လုပ်မယ်ဒီမှာ battery တွေနော်မြင်နေနော် discharging ဆိုလဲ discharging လျှောက်ပေါ့နော်ဆိုလိုတာကဒီ battery တွေသွားနေတဲ့လမ်းကြောင်းတစ်ချောင်းမှာဟုတ်ပြီနော်ဒီကောင်ကြီးကကြားမှာကျွန်တော်တို့ရှိနေတယ်အဲ့တော့ဒီကောင်ကြီးကအလုံးမလုပ်ဘူးဆိုရင်ဒီ battery ကကျွန်တော်တို့က charging သွင်းလို့လည်းမရတော့ဘူးထုတ်သုံးလို့လည်းမရတော့ဘူးเนาะအဲ့တော့ဒီ MOSFET ဒီ charging over charging ကိုကျွန်တော်တို့မထိန်းနိုင်ဘူးပဲဖြစ်စေ over discharging ကိုမထိန်းနိုင်ဘူးပဲဖြစ်စေဒီ MOSFET ဒီလောင်သွားနိုင်တယ် MOSFET လောင်ရင်တော့ MOSFET လဲလို့ရတာပေါ့เนาะအဲ့တော့မြင်မှတင်တယ်เนาะအခုဒါကတော့ battery 4လုံးเนาะ battery 4လုံးညနေဒီလိုလာမယ်เนาะဒီလိုလာမယ်ဒီလိုလာမယ်ဒီလိုလာမယ်ဒီကနေမှဒီလိုအဆင်ပြောင်းသွားမယ်အဲ့တော့ဒီ battery ရဲ့တော့ကျွန်တော် series ချိန်ထားတာเนาะအဲ့လိုသွားမှာမြင်နေနော်အဲ့လမ်းကြောင်းကိုကျွန်တော်ကဘာလုပ်မှလဲဆိုတော့ဟာ charging သွင်းလာတော့များနေတယ်ဟေးထုတ်သုံးလာတော့များနေတယ်ဟေးဆိုပြီးတော့သူက MOSFET ဒီတရွဲတရွဲကိုပိတ်ပြန်မှာเนาะဒါကတော့ဘာလဲဆိုတော့ OC ပေါ့နော် over charging ဒီကောင်ကတော့ OD over discharging အဲ့တော့ over discharging ဖြစ်တာ ਨੇ ဒီကနေ command တစ်ခုထွက်လာမယ်ထွက်လာတာ ਨੇ တစ်ပြိုင်တည်းမှာဒီ transistor ကို on မယ်ဒီ transistor နေမှာတစ်ဆင့်ဒီမှာရှိတဲ့ဒီ MOSFET 5လုံးကိုပိတ်ပြန်မယ်ဒီ MOSFET 5လုံးကိုပိတ်ပြန်တာ ਨੇ တစ်ပြိုင်တည်းမှာခုနဒီဘက်ကနေလာတဲ့ power ဒီဘာဖြစ်မှာလဲဒီနားမှာနေကိတ်ဆုံးသွားမယ်ဟောနော်ဒီနားမှာနေကိတ်ဆုံးသွားမယ်ဒီဘက်ကိုဆက်ပြီးတော့သူတည်သွားလို့မရတော့ဘူးအဲ့တော့ကျွန်တော်တို့ကခုနပြောတဲ့ BMS တွေကခုနပြောလို့ over charging ဖြစ်တဲ့ခါမှာ over discharging ဖြစ်တဲ့ခါမှာ over voltage ဖြစ်တဲ့ခါမှာဒု auto အထဲမှာကိုကထိန်းတဲ့စနစ်တွေပါပြီးသားဖြစ်တဲ့အတွက် inverter နဲ့ချိတ်ဆက်ပြီးတော့အသုံးပြုတဲ့ခါမှာနော် inverter ဖြစ်တဲ့ကြိုက်တဲ့ inverter နဲ့သုံးပေါ့နော်inverter တွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့သုံးတဲ့အခါမှာဒါ inverter ဒါတော့ battery ပေါ့နော် battery inverter ကနေပြီးတော့ဒီ battery ရမှာပြည့်နေပြီဒါကိုမသိဘူးပေါ့နော်ဒီကောင်ကမသိဘူးမသိဘဲနဲ့ charging သွင်းနေမယ်ဆိုလေဒီထဲမှာရှိတဲ့ဟုတ်လား over charging over discharge ပင်တွေကနေပြီးတော့ဒီ MOSFET ကိုလမ်းကြောင်းတွေကိုဖြတ်တောက်ထားပြီးသားဖြစ်တဲ့အတွက်ဒီမှာ charging ဘယ်လောက် power တွေပဲလွတ်ပေးနေ battery ကလက်မခံတော့ဘူး
เนาะไอ้တော့ BMS ပါတာဟာဘက်ထရီအရန်အနာတတ်တာတယ်မဟုတ်ဘူးဆိုရင်ဒီလိုစနစ်တွေမပါဘူးဆိုရင်ဒီ inverter ကနေပြီးတော့ဟုတ်လားပြည့်လားမသိမပြည့်လားမသိတော့ဘူး inverter မသိဘဲနဲ့ဆက်ဆက်ချာဂျင်သွင်းနေရင်ဒီဘက်ထရီတွေကနာမှာပေါ့เนาะဘက်ထရီတွေက over charging ဖြစ်မယ် over discharging ဖြစ်မှာပေါ့เนาะအဲ့လိုပဲခုနပုံစံတိုင်းပြန်ပြောရရင်ဒီဘက်ထရီက power ကို inverter ကထုတ်ပြီးတော့တုံးတယ်ပေါ့เนาะညာဘက်မှာအိမ်ကို power ပေးထားတယ်အိမ်ကို power ပေးတဲ့အခါမှာအိမ်က aircon နှလုံးသုံးလုံးလောက်ကိုတပြိုင်တည်းသုံးမိတာပေါ့နော်မသုံးဘူးမသုံးဘူးတော့ပြောကြတာပဲအင်ရှင်တွေကပြောပြတဲ့အခါမှာတကယ်တကယ်လည်းသုံးရောအဲ့မှာ aircon သုံးလုံးလောက်လည်းပြိုင်ရုံးလိုက်ရောဒီ BMS အထဲမှာရှိတဲ့ BMS က over discharging ဖြစ်တယ်ဆိုပြီးတော့ဒီ BMS လမ်းကြောင်းကိုပိတ်ပလိုက်ရောပိတ်ပလိုက်တော့ဘာဖြစ်သွားလဲဆိုတော့ဒီ battery က power ထွက်မလာတော့ဘူး power ထွက်မလာတဲ့အချိန်မှာ inverter ကလုံးဝဘာဖြစ်သွားမလဲဆိုတော့ပိတ်သွားမယ် inverter ပိတ်သွားတာနဲ့အကုန်လုံးအင်အားအမှောင်ကျသွားမယ်ပေါ့နော်အဲ့တော့ဆိုလိုတာက lithium battery ကိုသုံးရင်သူထဲမှာ BMS စနစ်တွေပါတာဖြစ်တဲ့အတွက်ကြောင့် BMS စီက auto ဒီ voltage တွေ current တွေကိုစမ်းသိလုပ်ပြီးတော့သူကထိမ့်မယ်ထိမ့်ပြီးတော့မှာအာ normal မဟုတ်ဘူးဆိုရင်သူကဖြတ်ချမှာသူကသူ inverter ကပိုယူတာပဲဖြစ်စေ inverter ကပိုသွင်းနေတာပဲဖြစ်စေဘယ်လိုပဲလုပ်လို့သူကလက်မခံဘူးเนาะအဲ့ဒါလေးကိုတော့ကျွန်တော်တို့သိဖို့လိုတယ်ပေါ့เนาะဒါကတော့ over charging over discharge ကိုကျွန်တော်တို့ထိမ့်နေဟာ over voltage ကိုထိမ့်နေဟာပေါ့เนาะအဲ့တော့ self balancing ဘယ်လိုလုပ်မလဲဆိုတာတစ်ချက်ကြည့်အောင်self balancing ဆိုတာ voltage တွေတူအောင်ညှိတာပေါ့เนาะအဲ့တော့ဒီမှာ battery တစ်လုံးဒီမှာ battery တစ်လုံးဒီမှာ battery တစ်လုံးဒီမှာတစ်လုံးအဲ့တော့ဒီလေးလုံးကိုကျွန်တော်ကစီးစီးချိန်ထားတယ်เนาะစီးစီးချိန်ထားတယ်အဲ့တော့ဒီမှာပါရှိလဲဆိုတော့ဒီမှာလမ်းကြောင်းလေးတစ်ခုရှိနေမယ်အဲ့ဒါကိုတော့ဘယ်ကောင်းအောင်လုပ်မှလဲဆိုတော့ဒီ HY2213 ဆိုတဲ့ကောင်ကလုတ်ပေးမှာအဲ့တော့သူ့ကိုကျွန်တော်တို့ကဘာလုပ်တာလဲဆိုတော့ဒီမှာ VDD ကိုအပေါင်းပေးထားတယ် VSS ကိုအနှုတ်ပေးထားတယ်အဲ့တော့ဒီကောင်ကဒီဝင်လာတဲ့ voltage ပေါ့เนาะအပေါင်းနဲ့အနှုတ်တန်ဖိုးကိုဒီကောင် compression လုပ်မယ်ဟုတ်မလားဆိုလိုတာ voltage တန်ဖိုးအတိုင်းပဲပေါ့ဗျာဖို့တန်ဖိုးဖတ်မယ်ဖိုးတန်ဖိုးဖတ်မယ်ဖတ်ပြီးတော့မှဟာဖိုးတန်ဖိုးကတော့ဘယ်လောက်ရှိနေတယ်ဒီဘက်ဖိုးကရောသူတို့ဖတ်လိုက်တယ်ဒီဘက်ဖိုးကလည်းဘယ်လောက်ရှိနေတယ်ရှိနေတယ်ဆိုတာသူ့ဘာသူဒီသက်ဆိုင်ရာတလုံးလုံးကြီးကဖတ်မှာပေါ့နော်ဖတ်ပြီးသွားတဲ့အခါမှာသူသတ်မှတ်ထားတဲ့ voltage rating ဥပမာ3 volt ဆို3 volt ပေါ့နော် 4 volt ဆိုလည်း 4 volt เนาะအဲ့ဒီအထက်ပို့နေပြီဆိုရင်သူကဘာလုပ်မှလဲဆိုတော့ဒီမှာရှိတဲ့ MOSFET ကိုဒီ output ဆိုတဲ့ငုတ်ကနေလှန့်ခိုင်းမှာတွေ့ရနော်ဒီ MOSFET လေးကိုလှန့်ခိုင်းမှာအဲ့တော့ဒီဆိုလိုတာက battery ကover voltage ဖြစ်နေတာပဲဖြစ်စေဟုတ်လားတခုခုပေါ့နော် over ဆိုတာအရင်ကြီး over ဖြစ်တာမဟုတ်ဘူးသူရသတ်မှတ်ထားတဲ့ဟိုကျွန်တော်တို့က3 volt နဲ့3 volt မှာထိန်းထားပေးပါလို့ပြောတာပေါ့နော် balancing လုပ်တယ်ဆိုတာဒီနေရာမှာ3 volt ဆိုရင် 3 volt 4 volt ဆိုရင် 4 volt အဲ့မှာထိန်းပေးမှာအဲ့ဒီတန်ဖိုးရအောင်သူကညှိပေးမှာညှိပေးဖို့အတွက်ဘာလုပ်လဲဆိုတော့ဒီမှာဝင်လာတဲ့ voltage plus တန်ဖိုးနဲ့ minus တန်ဖိုးကိုဖတ်တယ်ဖတ်ပြီးတော့မှ voltage တန်ဖိုးက4ဖြစ်နေပြီ4ဖြစ်နေပြီဆိုတော့ဒီ MOSFET ကိုသူကလန့်ခိုင်းလိုက်မယ်လန့်ခိုင်းပြီးတော့ဒီမှာ resistor ရှိတယ်ပေါ့နော်ဒီမှာ resistorဒီ resistor လေးကိုသူကဘာလုပ်ခိုင်းမှာလဲဆိုတော့ current ကိုဒီထဲမှာကျွန်တော်တို့ဖြတ်စီခိုင်းမှာเนาะ current ကိုဖြတ်စီခိုင်းမှာဆိုလိုတာဒီ resistor ဆိုတာပြောရရင်တော့အသုံးပစ္စည်းပဲအသုံးစွဲလောက်ထားတဲ့အသုံးနေတဲ့ပစ္စည်းတစ်ခုပဲပြောရမှာပဲဒီကနေပြီးတော့ current တစ်ခုဖြတ်တန်းစီးစင်းတဲ့အခါမှာဒီကိုပြန်သွားမယ်ဒီ battery လေးအတွက်ပေါ့เนาะအဲ့တော့တစ်ဘက်ပြေးတိုင်းပြေးတိုင်းမှာဒီကောင်ကဒီ resistor လေးဟာသူ့ရဲ့တန်ဖိုးပေါ်မှာမူတည်ပြီးတော့ power ကအမြဲတမ်းဆုံးရှုံးနေမှာပေါ့เนาะ power loss ဖြစ်နေမှာဆိုလိုတာက4 volt ဖြစ်နေတာကိုကျွန်တော်တို့က3 volt လိုချင်တယ်ဆိုရင်ဒီ resistor ကိုအချိန်တစ်ခုအတိုင်းတာတစ်ခုကျွန်တော်တို့ပေးဖြတ်လိုက်တဲ့အချိန်မှာ4 volt ကနေပြီးတော့သူကမတုံးမဲနဲ့ကျွန်တော်တို့တကယ်အပြင်မှာမတုံးနေဘူးသို့တော်လည်းပဲသူ့ရဲ့ internet စနစ်အရာ3 volt ကိုလိုချင်တဲ့အတွက်ပိုနေတဲ့ voltage ကိုဖြုံးပြမှာเนาะဖြုံးပြမှာဖြုံးတဲ့နည်းစနစ်နဲ့ကျွန်တော်တို့ကဟိုဒီကောင်ကမန်ဟိုဟာ BMS ဟိုဟာ cell ကို balance လုပ်တာပေါ့เนาะဒါကိုတော့ကျွန်တော်တို့က passive balancing လို့ခေါ်တယ်เนาะ passive balancing ပိုနေတဲ့ power တွေကိုနောက်တစ်လုံးကိုလွှဲပေးတာမဟုတ်ဘဲနဲ့ပိုနေတဲ့ power တွေကိုအလကားနေလကားဘယ်သူမှမပေးဘဲနဲ့ဖြုံးပစ်တာเนาะဘယ်သူမှမတုံးရဘဲနဲ့ဖြုံးပစ်တာအဲ့ဒါကိုကျွန်တော်က passive balancing စနစ်လို့ခေါ်တယ်အဲ့တော့ဘာပဲဖြစ်ဖြစ်ဒါလေးကိုတော့ဒီ drawing line နဲ့ပတ်သက်ပြီးတော့အလိုက်လျောက်တော့နားလည်သွားမယ်လို့ထင်ပါတယ်အဲ့တော့ BMS တွေပြက်ရင်ဘယ်ကောင်တွေပြက်နိုင်တယ်လဲဟုတ်လားဆိုရင်ဒီ MOSFET တွေလည်းပြက်နိုင်ပါတယ်တခါတရံမှာဗာမဟုတ်တဲ့ဒီ IC တွေလည်းဟိုကြွတတ်ပါတယ်ဆိုလိုတာကဟာ battery ထဲမှာကျွန်တော်တို့ကဒီ data display တွေကိုကြည့်လိုက်တဲ့အခါမှာတချို့ battery က data display တွေပါတယ်အဲ့ဒီ data display ကိုကြည့်လိုက်တဲ့အခါမှာ battery ရဲ့ cell ဟာအထက်မှာတက်တာဒီအစ်စ်တွေပဲဖြစ်စေအဟောင်းတွေပဲဖြစ်စေဘယ်လိုပဲဖြစ်စေဒီ battery ရဲ့ display မှာဒီသက်ဆိုင်ရာ battery တစ်လုံးချင်းတစ်လုံးချင်းစီရဲ့ data တွေဟာမပေါ်တော့ဘူးဆိုရင်ဖြစ်နိုင်ခြေဟာဒီဖတ်တဲ့ DW01 ဆိုတဲ့ 8 ဆိုတဲ့ဒီ IC တွေလောင်သွားတာလည်းဖြစ်နိုင်တယ်ဒါမှမဟုတ်လည်းလုံးဝကို battery cell ဟာကန့်သွားတာလည်းဖြစ်နိုင်တယ်ဒါပေမဲ့ battery ဘယ်လောက်ကြီးပဲကျွန်တော်တို့ဟာဟိုပျက်စီးတယ်ပဲပြောပြောနှစ်ပေါင်းများစွာပစ်ထားတဲ့ battery တစ်လုံးတောင်မှ battery တစ်လုံးရဲ့ voltage ကိုသွားတိုင်းလိုက်လို့ရှိရင်အနည်းဆုံးတွဲဖို့ battery တစ်လုံးဟာ 5V 6V လောက်တော့ရှိနေတတ်တယ်ဒါကြောင့်မလို့ဖြစ်နိုင်ကြာဆဲအဟောင်းသုံးထားခဲ့တယ်အစ်စ်သုံးထားခဲ့တယ်ဆိုရင်တော့ဒီ data display မှာပ
ပေါ်နေသင့်တယ်ပေါ့နော်ပေါ်နေရမယ်မပေါ်ဥစဉ်ရတာဒီအထဲမှာရှိတဲ့ IC ဟာ data ဖတ်တဲ့ BMS ရဲ့ temp ဟို data အချက်လက်ဖတ်တဲ့ကောင်တွေဟာဟိုပျက်စီးသွားတယ်လို့ကျွန်တော်ထင်တယ်ပေါ့နော်ပျက်စီးသွားတယ်လို့ပဲယူဆတယ်နောက်တစ်ချက်ကတော့ဗာလဲဆိုတော့ဟိုပါပေါ့နော်အဲဗာလဲဆိုရင်ဒီ BMS တွေနဲ့ပတ်သက်ပြီးတော့เนาะအခုတွေ့နေရတာပေါ့နော်တွေ့နေရတာကဗာလဲဆိုတော့ကျွန်တော် lithium setting နဲ့ချိန်တဲ့အခါမှာတစ်လုံးနဲ့တစ်လုံးနဲ့ချိန်တဲ့အခါမှာတချို့လုံးတချို့ lithium တွေဟာချိန်မရဘူးပေါ့နော်တချို့ lithium တွေကတော့ချိန်လို့ရပါတယ်ဒါလည်းသုံးထားတဲ့ BMS ပေါ်ပဲမူတည်မယ်လို့ဟိုပြောချင်တာပေါ့နော်ပေးသုံးနေထားတဲ့ BMS ပေါ်ပဲမူတည်တယ်ဘာပဲဖြစ်ဖြစ်ပါ lithium battery တစ်လုံးဟာကျွန်တော် lead acid battery နဲ့ရှင်ရင်တော့ဟိုအကြမ်းပဒံခံတယ်ဘာကြောင့်အကြမ်းပဒံခံတာလဲဆိုတော့သူ့ရဲ့ဒီ battery cell တွေကလည်းကောင်းတာဖြစ်တယ်လို့ BMS စနစ်တွေကလည်းအကုန်လုံးကိုကာကွယ်ပေးထားတဲ့အတွက်သူကကောင်းတယ် gel battery တွေဒီ lead acid battery တွေကိုသုံးမယ်ဆိုရင်တော့ကျွန်တော်တို့ကန်စိုးကန်ကောင်းပေါ့နော်ဟိုကန်စိုးကန်ကောင်းအမကန်ကာလာတွင်းမှာပြက်ခဲ့ရင်တော့အမကန်ရမယ်အမကန်ကာလာကြော်မှာပြက်ရင်တော့ဒါကိုယ့်ဘက်ကိုပြန်ဝင်ရမှာပေါ့နော်အဲ့တော့ပြက်နိုင်ရင်အကြံပေးချင်တာတော့ဆိုလာနဲ့ပတ်သက်တဲ့ဥစ္စာပဲဖြစ်စေတခြားသောဘယ်လိုပဲဥစ္စာနဲ့ပဲဖြစ်စေဘက်ထရီတွေကိုသုံးတဲ့အခါမှာလစ်သီယမ်တွေကိုသုံးစေခြင်းနဲ့နော်လစ်သီယမ်တွေကိုသုံးစေခြင်းနဲ့အဲ့တော့အခုဒါကတော့ဘာပဲဖြစ်ဖြစ်လစ်သီယမ်နဲ့ပတ်သက်ပြီးတော့သူ့ထဲမှာရှိတဲ့ဒီ BMS စနစ်လေးရဲ့သဘောတဘာဝကိုအထက်လျောက်လေးတော့နားလည်ခဲ့မယ်လို့ထင်ပါတယ်ကျွန်တော်ဒီသင်ခန်းစာလေးကိုလည်းဒီမှာပဲဟိုအဆုံးသတ်ချင်ပါတယ်ကျေးဇူးတင်ပါတယ်အဲဒါပေမဲ့ကျွန်တော်တခုနည်းနည်းလေးထပ်ပြီးတော့ဟိုနောက်ဆုံးအနေနဲ့ပြောလိုက်ချင်သေးတာကဒါကတော့ပုံမှန်ကျွန်တော်ဒါရိုးရိုး control စနစ်ပေါ့နော်အခုနောက်ပိုင်း battery BMS ဒီ lithium 200Ah လိုမျိုး ore တွေထဲမှာကြတော့သူ BMS control အနေနဲ့ကျွန်တော်အဲထဲမှာပါပါလာလဲဆိုတော့ micro controller လို့ခေါ်တယ်ဟုတ်လား micro controller ပါလာတယ်ပေါ့နော် micro controller ကိုပြန်ချက်နေအများကြီးဖြစ်သွားနေမယ် micro controller ဆိုတာကတော့ပြောရရင်တော့အဲထဲမှာလူတစ်ယောက်လိုပဲလူတယောက်လိုပဲပါတယ်ပေါ့နော်သူမှာခြေလေလက်တွေဟုတ်လားဆန်ဆာတွေအကုန်လုံး input data တွေကိုဖတ်မဲ့ကောင်တွေပါတယ်ပြီးရင် output တွေပြန်ထုတ်ပြီးတော့ဘာလို့ဆိုတဲ့ခိုင်းမဲ့စနစ်ဟိုအထဲမှာ decision ချနိုင်တဲ့လူတယောက်ရှိတယ်အထဲမှာเนาะဒီ BN ဒီ battery yes အထဲမှာအခုကတော့ဒါဒီမှာကျွန်တော်ဗါလဲဒီခုနပြောတဲ့ဒီလူတယောက်လိုမျိုးဟိုပြည့်ပြည့်စုံတဲ့စနစ်ကြီးတစ်ခုမဟုတ်ဘူးပေါ့နော်အခုပြောပြတဲ့ဟာဒါပေမဲ့အခုနောက်ပိုင်းမှာလာတဲ့ battery တွေဟာအဲလုံးဝပြည့်ပြည့်စုံတဲ့အထဲမှာကျွန်တော်တို့ program တွေပေါ့နော် program တွေကို store လုပ်တယ်ဘာလုပ်ချင်လဲဆိုတဲ့ instruction ပေါ့နော်ကျွန်တော်တို့ခိုင်းလာတဲ့ဥစ္စာတွေအကုန်လုံးကိုသူကခိုင်းလာတဲ့အချိန်ဖြစ်အောင် live လုပ်ပေးမယ်เนาะလုပ်ပေးနိုင်တဲ့ controller တွေပါလာတယ်အဲ့တော့ကျွန်တော်တို့ကဟိုအခုနောက်ပိုင်းဆိုရင်ဒီတချို့တွေတွေ့ဘူးမှာပါမြင်ဘူးမှာပါဘာလဲဆိုတော့ကျွန်တော်လုပ်တဲ့လုပ်ငန်းတစ်ခုမှာဒီကျွန်တော် setting တွေကိုမကြိုက်ဘူးဆိုရင်ကျွန်တော်က setting တွေကိုပြင်လို့ရတယ်။ဟိုကတော့ charging cable ကတော့ဘယ်လောက်ဒီ charging ကတော့ဘယ်လောက်ပဲလိုချင်တယ်။ဟလာ voltage ကတော့ဘယ်လောက်မှ7lensing လုပ်ချင်တယ်။ over current ကတော့ဘယ်လောက်မှထိန် NLD ဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ကိစ္စတွေကိုကျွန်တော်တို့က setting တွေအကုန်လုံးဝင်ပြင်ပြီးတော့ဟိုကျွန်တော်လိုချင်သလိုစီမံခန့်ခွဲလို့ရတယ်။အဲ့ဒါတော့အထက်မှာကျွန်တော်တို့ကဒီ micro controller တွေပါလာတဲ့စနစ်တွေပေါ့နော်။ဒါနောက်ပိုင်းခုနောက်ပိုင်းစနစ်တွေပေါ့။ဒါကတော့အသေးလေးပါနော်။ဒီစနစ်လေးကတော့တိတိလေးပါ။ကျွန်တော်တို့ပြောရရင်တော့ကလေးကစားကြအစင်လေးပေါ့နော်။ဒီကောင်လေးကတော့အဲ့တော့ဘာပဲဖြစ်ဖြစ်ဟိုနားလည်ခဲ့မယ်လို့တော့ထင်ပါတယ်နားမလည်ရင်လည်းကျွန်တော်ပြန်မေးလို့ရပါတယ်အဲ့တော့ဆိုလာနဲ့ပတ်သက်ပြီးတော့တည်ခြင်းလိုပဲဖြစ်စေတက်ခြင်းလိုပဲဖြစ်စေဟုတ်လားကျွန်တော်တို့မေးလို့ရပါတယ်ဆိုလာစနစ်ကအစကောင်းမှကျွန်တော်အနှောင့်အယှက်ပေါ့နော်အစမှမကောင်းခဲ့ဘူးဆိုရင်စိတ်ဆင်းရဲရပါလိမ့်မယ်အဲ့တော့ဟိုကျွန်တော်နဲ့အလုပ်တီဖြစ်စေမလုပ်တီဖြစ်စေလှုပ်လို့မလှုပ်လို့လှုပ်ခြင်းတဲ့ပုံစံကိုဆွေးနွေးတိုင်ပင်ပြီးတော့တခြားလူတွေလုံးလဲရပါတယ်ကျွန်တော်နဲ့လုံးမမဟုတ်ပါဘူးအကောင်းဆုံးအကြံဉာဏ်ဒီဆိုလာနဲ့ပတ်သက်ပြီးတော့ပေးနိုင်အောင်ကျွန်တော်တို့လုပ်သွားမှာပါအဲ့တော့ကျွန်တော်ဒီပိုင်းလေးကိုတော့ဒီမှာပဲအဆုံးသတ်ပါမယ်ကျေးဇူးတင်ပါတယ်